video မှာတော့ Notion account ဘယ်လိုဖွင့်မလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်။ Notion ဆိုတော့ cloud based note taking platform ဖြစ်ပါတယ်။ note taking လို့ဆိုပေမဲ့အဲ့ဒါ temporary အများကြီးလုပ်လို့ရပါတယ်။ကိုယ့်ရဲ့ life goal, yearly goals, project management, time management, budget plan တော့စသဖြင့်အများကြီးလုပ်လို့ရပါတယ်။ကို website အနေနဲ့လည်းသုံးလို့ရသလို iOS ရော Android ရောနှစ်ခုလုံးမှာသုံးလို့ရပါတယ်။ဒါပြင်ကွန်ပျူတာတွေမှာလည်းတည်သင့် software အနေနဲ့ထည့်သွင်းပြီးသုံးလို့ရပါတယ်။ pricing ကလည်း personal address ဆိုလုံးဝ private ဒီလို Notion account တစ်ခုကိုဘယ်လိုဖွင့်မလဲဆိုတော့ကြည့်ရအောင်။ကောင်းဖွင့်မယ်ဆိုရင်လွယ်ပါတယ်။ Google နဲ့ Allo Sign Get လုပ်နိုင်သလို Apple ID နဲ့လည်းရပါတယ်။အခုကတော့ Google နဲ့ account တင်ဖွင့်ပြမှာဖြစ်ပါတယ်။Continue with Google ကိုရွေးလိုက်ပါ။အဲ့ဒီခါကိုယ့်ရဲ့ Google account လေးကိုရွေးတဲ့ download box လေးတက်လာပါလိမ့်မယ်။ကိုယ်ကောင်းဖွင့်ခြင်းနဲ့ Google account ကိုရွေးပြီးတော့နှိပ်လိုက်ပါ။ပြီးသွားရင်တော့ get it ready ဆိုတဲ့ box လေးပေါ်လာရင်ခဏစောင့်ပေးပါ။အဲ့ဒီ box လေးပျောက်သွားတဲ့အခါမှာတင်းအနေနဲ့အသုံးပြုမလား၊ personal အနေနဲ့အသုံးပြုမလားဆိုပြီးရွေးခိုင်းပါတယ်။တင်းအနေနဲ့မဟုတ်ပဲ personal ကိုပဲရွေးလိုက်ပါ။ဒါက free အသုံးပြုဖို့အတွက်တင့်တော်ဆုံးဖြစ်ပါတယ်။ပြီးရင် continue ကိုနှိပ်ပေးပါ။အဲ့ဒီခါမှာ Notion ရဲ့မိတ်ဆက်တဲ့ screen လေးကိုတစ်ခုချင်းစီလိုက်ပြန်ပေးပါလိမ့်မယ်။ Next and take me to Notion ကိုနှိပ်ရမှာပဲ။တခါလေ take me to Notion ကိုနှိပ်များရင် app ကို home key နဲ့ပြန်ထွက်ပြီး reset ကနေဖယ်လိုက်ပါ။ပြီးမှပြန်ဖွင့်လိုက်ရင်အဆင်ပြေသွားပါလိမ့်မယ်။ဒါရီပြီးသွားရင်တော့ဒီလိုမျိုး screen ကိုမြင်ရမှာဖြစ်ပါတယ်။ဒါဆိုရင်တော့တစ်အနေနဲ့ Notion account တစ်ခုကိုအမြင်စွာနဲ့ပြုတ်လုပြီးသွားပြီးဖြစ်ပါတယ်။အပြည့်ပဲပဲပေါ်တောင်းကမီနူးကိုနှိပ်လိုက်ရင်ကိုယ့်ရဲ့အကောင့်ရဲ့အခြား session တွေကိုမြင်ရမှာပါအဲ့ဒီ session တွေကို workspace လို့ခေါ်ပါတယ် workspace တကူချင်းစီအလိုက်တည်တံ့ခွဲတာပြီးအသုံးပြုနိုင်ဖို့ပါ support အနေနဲ့ပြထားတဲ့ workspace တွေကိုလည်းဒီတိုင်းထားလို့ရသလိုမလိုချင်ရင်လည်းဖျက်ပစ်လို့ရပါတယ်ဒါကြောင့် Notion account တစ်ခုကိုအလွယ်တကူ free ပြုလုပ်နေပဲဖြစ်ပါတယ်နောက်ထပ်လည်း video တွေကိုကြည့်နိုင်ဖို့ channel ကို subscribe လုပ်ထားဖို့အမေရနေအောင်နော်ကျေးဇူးတင်ပါတယ်